Hello အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြောတဲ့မှာဆိုရင်တော့ဒီ Facebook page သုံးပြီးတော့ဒီ online survey လောက်တဲ့သူဖြစ်စေပေါ့နော်ကျွန်တော်တို့အခြားသောဝန်ဆောင်မှုတွေပေးပြီးတော့ customer နဲ့ပြောဆိုဆက်ဆံတဲ့သူဖြစ်စေပေါ့နော်ကျွန်တော်ဒါမျိုးပြောတဲ့အခါမှာကိုယ့်စီကဝယ်ထားတဲ့ customer တွေကိုယ့်စီကဝန်ဆောင်မှုတွေယူထားတဲ့ customer တွေကိုကျွန်တော်တို့အမှတ်သားပြုလုပ်ထားဖို့လိုအပ်တယ်ပေါ့နော်ဒီအပြင်မှာဆိုရင်ကျွန်တော်တို့ဒီ excel ထဲမှာဖြစ်စေကျွန်တော်တို့ဒီကိုယ့်ရဲ့ဒီစာအုပ်တွေထဲမှာဖြစ်စေကိုယ့်စီကဝယ်ထားတဲ့ customer တွေကိုရဲ့အချက်လက်တွေကိုအမှတ်ထားမျိုးရှိတယ်ပေါ့နော်ဒီလိုမှတ်တမ်းတင်ထားခြင်းအပြင်ကျွန်တော်တို့ customer တွေကိုပြန်ပြီးတော့ဆက်သွယ်ခြင်းတဲ့အခါအလွယ်တကူဆက်သွယ်လို့ရတယ်ပေါ့နော် okay ဒီလိုမျိုးပဲကျွန်တော်ဒီ Facebook page ကိုတုံးတဲ့အခါမှာ business new software ကိုတုံးရတယ်ပေါ့နော်ဒီ software တုံးတဲ့အခါမှာဆိုရင် customer နဲ့ပြောထားတဲ့ messenger inbox ပါတယ်ဒီ inbox ထဲမှာဆိုရင်ကိုယ့်စီကဝယ်ထားတဲ့ customer တွေဒါမှမဟုတ်ဆိုရင်ကိုယ့်စီကို order တင်ထားတဲ့ customer တွေကိုကျွန်တော်တို့ဒီအမှတ်အသားအနေနဲ့ပြုလုပ်ထားလို့ရတယ်ပေါ့နော်ဒါလေးကိုကျွန်တော်ဒီ follow up fashion follow up လုပ်တယ်လို့လည်းကျွန်တော်ပြောလို့ရတယ်ပေါ့နော်ဒီကျွန်တော်ရဲ့ customer တွေကို star လေးပေးထားပါပေါ့နော်ဒီလို star လေးပေးထားတဲ့ခါမှာဆိုရင်ကျွန်တော် customer တွေကိုအလွယ်တကူပြန်ပြီးတော့စားလို့ရတယ်ပေါ့နော်ဒီ excel တွေမှာဆိုရင်ကျွန်တော် filter ကိုသုံးပြီးတော့ကျွန်တော်တို့ဘယ်ရဲ့ဘယ် date ပေါ့နော်ဘယ်နာမည်နဲ့ဒါမျိုးပြန်ပြီးတော့ပြန်စားလို့ရတယ်ကျွန်တော် Facebook မှာဆိုရင်ကျွန်တော်စီကဝယ်ထားတဲ့ customer တွေကို follow up လုပ်ထားမယ်ဆိုရင်ကျွန်တော်တို့ customer တွေအလွယ်တကူပြန်စားလို့ရတယ်ပေါ့နော်အားလေးကိုကျွန်တော် message အတွက်မျှပေးသွားမှာဖြစ်ပါတယ် okay တော့ message အနေနဲ့ဒါမျိုးမလုပ်တတ်သေးဘူးအရင်လည်းမလုပ်ထားရသေးဘူးမသိသေးဘူးဆိုတော့ဒီ video လေးကိုဆောင်းလိုက်ကြည့်ပေးပါokay အဲ့တော့ဒါမျိုးရေးလို့မယ်ဆိုရင်တော့ mixture ဒီ business new software လေးကိုတော့အမယ်ပေါ့နော်ကျွန်တော် page ကိုတော့တဲ့အခါမှာဒီ software ကမဖြစ်မနေလိုအပ်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော် business new software ဆိုတာလေးရှိတယ်ပေါ့နော်ကျွန်တော် item ကိုတော့အမယ်ပေါ့နော် okay တော့တဲ့အခါမှာကျွန်တော် customer နဲ့ပြောတဲ့နေရာလေးရှိတယ်ပေါ့နော်ဒီအောက်မှာကျွန်တော် messenger ဆိုတဲ့နေရာလေးကိုတော့အမယ်တော့ပြီးတော့ကျွန်တော်ဒီမှာဆိုရင် mixture ပေါ်မှာ admin tag ဆိုရဲ့ပေးမှာပေးမှာ star လေးပေါ်တယ်ပေါ့နော်ဒါဆိုရင်ကျွန်တော် follow up လုပ်ထားတာအဲဆိုဒီ admin tag ကို mixture နောက်ထပ်တစ်နှစ်နေလဲကျွန်တော်အောက်ဒီသူပြောထားတဲ့စာတွေအောက်ဒီဆွဲချကြမလို့ပဲနဲ့ကျွန်တော်ဒီ follow up ကို filter လုပ်ပြီးတော့ကျွန်တော်ပြန်ပြီးတော့သူနဲ့ဆက်သွယ်လို့ရတယ်ပေါ့နော်ဒါလေး message တွေကိုလောက်ထားဖို့လိုအပ်တယ်။ okay အခုမှအနေနဲ့ကျွန်တော်ဒီမှာ mail ဆိုတဲ့ account ဟာ cross ကြီးတင်တန်းတက်မယ်ပေါ့နော်တင်တန်းတက်တဲ့ခါမှာကျွန်တော်သူ့ကိုနောက်တစ်ခါပြန်ပြီးတော့ဆက်သွယ်လို့ရအောင်သူ့ကိုကျွန်တော် follow up လုပ်ထားမယ်ပေါ့နော်။ okay အဲ့တော့ကျွန်တော်ခုတော့ share လုပ်မထားဘူး။လုပ်မထားဖြစ်သေးတဲ့ message နောက်ထပ်တစ်လကြာတဲ့ခါနှစ်လကြာတဲ့ခါသူ့ကိုပြန်ပြီးတော့ဆက်သွယ်မယ်ဆိုရင်မလွယ်တော့ဘူးပေါ့နော်အောက်ဒီဆွဲချမှာအဲ့ဒါကြောင့်မို့သူ့ကိုကျွန်တော် follow up လုပ်မယ်ပေါ့နော် okay follow up လုပ်မှာဖြစ်တဲ့အတွက်သူ့ရဲ့ account မှာလေးကျွန်တော်တစ်ချက်ဖိတ်မယ်ထိမယ်ပေါ့နော်ပြီးပြီးတော့ဒီဘက်မှာ star ပုံစံလေးနဲ့ follow up ဆိုတာလေးရှိတယ်ပေါ့နော်အားလေးကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်သူ့ဘက်မှာ star လေးပေါ်သွားပြီ okay star လေးပေါ်သွားတဲ့ခါမှာကျွန်တော်တို့နောက်ထပ်2လကြာသည်ဖြစ်စေ1နှစ်ကြာသည်ဖြစ်စေ3နှစ်ကြာသည်ဖြစ်စေပေါ့နော်ဒီ star လေးဒါတတ်မှတ်ထားမယ်ဆိုတော့ message alert ကိုပြန်ပြီးတော့ရှားလို့ရတယ် okay အဲ့တော့ဘယ်လိုရှားမလဲဆိုရင်ကျွန်တော်ဒီမှာအပေါ်မှာ filter icon လေးရှိတယ်ပေါ့နော်ဒီမှာ filter ဆိုတဲ့ပုံစံလေးရှိတယ် item မှာကျွန်တော်တို့အောက်မှာ follow us ဆိုတာရှိတယ်ပေါ့နော်ဒါလေးကိုယူလိုက်ယူလိုက်တဲ့အခါမှာကျွန်တော် sona ဆိုတဲ့ mail account ကဒီမှာလာပေါ်ပြီပေါ့နော်ဒါဆိုရင်ကျွန်တော် follow up လုပ်ထားတဲ့ဒီကျွန်တော်စီတင်တန်းတက်ထားတဲ့သူတွေပေါ့နော်ဒီမှာအကုန်လုံးကျွန်တော် alert ကိုပြန်ပြီးတော့ဆက်သွယ်လို့ရတယ်ပေါ့နော်နောက်ထပ်ဒီအရင်နှစ်ကတက်ထားတဲ့တင်တန်းသားတွေကိုလည်းကျွန်တော် alert ကိုပြန်ပြီးတော့ဆက်သွယ်လို့ရတယ်ပေါ့နော် okay အဲ့တော့ message ကဒီ facebook page ကိုတောင်းမယ်ဆိုရင်ဒါလေးကိုလုပ်ထားဖို့လိုအပ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော် message အတွက်မျှော်ပေးခြင်းဖြစ်ပါတယ်အဲ့တော့ message အနေနဲ့ဒီ facebook page နဲ့ပတ်သက်ပြီးတော့သူတဲ့ပို့ပြီးတော့လေ့လာခြင်းနဲ့ဆိုရင်ကျွန်တော်ဖွင့်ပေးထားတဲ့ Telegram private channel မှာလေ့လာရမယ်ဒီတင်တန်းလေးရှိတယ်ပေါ့နော်ဒီ profile page master card လို့ကျွန်တော်အမည်ပေးထားတယ်ပေါ့နော် okay အဲ့တော့ဒီတင်တန်းလေးကိုတက်ခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ဒီ Facebook page messenger နဲ့ပြီးတော့ live ဆက်သွယ်လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ